Vita Bromatica California Brune ပေါင်းစပ်ထားပြီးအမြင့်တက်မြင့်မားစွာပါဝင်တော့ဝမ်းမံလို့ကျန်းမာလာပါစေရပါ့။ဗီတာမင် E ပါဝင်တာကြောင့်အသားအရည်ကိုကြည်လင်စေရလေ။ Hello မေမင်္ဂလာပါရှင်။ကျွန်တော်ကတော့ယောဂလမ်းမယောဂ instructor နင်းနင်းဖြူပါ။ကျွန်တော်ဒီနေ့ပြသပေးမယ့်ယောဂအာစနာလေးကကြတော့ကျွန်တော်တို့သင်တန်းမှာအများအဖြစ်မေးလေးရှိရပါတော့။တရားထိုင်တဲ့အခါမှာကျွန်တော်တို့ကျမတို့အကိုတို့အမတို့မဟာပလင်ချိတ်ပြီးထိုင်ချင်တယ်ဘယ်လိုမျိုးထိုင်ဘယ်လိုမျိုးလှုပ်လို့ရှိရင်ဒီမဟာပလင်ကိုလွယ်လွယ်ကူကူနဲ့ထိုင်နိုင်မလဲပေါ့အဲ့လိုမျိုးလေးတွေမေးလေးရှိပါတယ်။အကျော်ပုံမှန်ငါကိုပင်ကိုပြော့တဲ့လူတွေအတွက်ကတော့ဒီ practice လုပ်လိုက်လို့ရှိရင်ခဏလေးအတွင်းမှာမဟာပလင်ချိတ်ပြီးထိုင်တော့နိုင်တယ်ဆိုပေမဲ့ပုံမှန်အကျော်တော်တော်များများတော့အကျော်တင်ညာများတယ်လေအဲ့တော့ကျွန်တော်တို့ဒီဟာကိုဘယ်လိုမျိုးလုပ်ပြီးတော့မှမဟာပလင်ကိုလွတ်ထိုင်နိုင်မလဲပေါ့နော်ဖြည်းဖြည်းချင်းကျင့်ပြီးတော့ဘယ်လိုထိုင်သွားမလဲဆိုတဲ့ဟာမျိုးကိုကျွန်တော်ပြသပေးခြင်းပါတယ်အဲ့ तू ကကြတော့မဟာပလင်ကိုထိုင်ချင်တယ်ဆိုလို့ရှိရင်အတင်းကြီး तू စားကြရတမ်းပြီးတော့မှအဲ့လိုခြေတော့ကိုတမ်းပြီးသွားတင်လို့ရှိရင်အကျော်တင်တဲ့လူတွေဆိုအရန်နာလာကျင်တာမျိုးတွေဖြစ်တတ်တယ်လုံးဝမခံနိုင်တဲ့အနေအထားမျိုးတွေဖြစ်တတ်တယ်ခြေချင်းဝက် joint ရယ်ဒူးကောင် joint ရယ်ပြီးရင်ပေါင် shoulder muscle ကိုနည်းနည်းပြော့ပြောင်းအောင်လုပ်ပေးဖို့လိုအပ်တယ်နောက်တစ်ခါကျပေါင်ရင် joint ပေါ့နော်ပေါင်ရင် joint ဒီအောက်ပိုင်းဒီ joint အဲ့ခုကျွန်မပြောရတဲ့ဒီ3လေးနေရာကိုကျွန်တော်အရင်လေ့ကျင့်ပေးမယ်အခုကျွန်မစပြီးတော့မှခြေရင်းဝက်နဲ့ပေါင် shoulder muscle တွေကိုပြော့ပြောင်းနိုင်တဲ့ခြေစဉ်လေးချိုးပြတာပြပါမယ်အရင်ဆုံးကျွန်တော်ဒီ yoga mat ပေါ်မှာခြေထောက်လေးဆက်ထုတ်ပြီးတော့မှနေလိုက်တာပြီးရင်ညာဘက်ခြေထောက်တစ်ဖက်ကိုဝေးလိုက်ပြီးတော့မှခြေပွားလေးကိုတင်မှာအောင်ရတဲ့ရမှာလို့ထားထားလိုက်မယ်ပြီးလို့ရှိရင်ပုံမှန်ဆိုလို့ရှိရင်တော့ဟိုတကယ်လို့ကိုလက်ခံနိုင်တယ်ကိုယ့်ရဲ့ခန္ဓာကလက်ခံနိုင်တယ်ဆိုလို့ရှိရင်လက်လေးနှစ်ဖက်ကိုတားလို့နောက်ဖက်ချနောက်တစ်ဖက်ချလို့အနောက်ကိုအေးချလိုက်လို့ရတယ်ဒါပေမဲ့တော်တော်များများဒီအဆင့်အခါလေးတွားလို့မရဘူးဒီခြေချင်းကိုဒီအရန်ကိုဟိုနားရပါတော့ဒီညာရန်တင်းနေတယ်ဒီပေါင်ကျော်တွေလည်းဆက်ဆက်တော့တော့တော့ခံနိုင်တဲ့ခါမှာလှုပ်လှုပ်လို့ရတော့ပြလို့ရတယ်ဒီမှာတော့တော့ဒီခါနေတော့ပေါ့နော်ခါနေတော့မှချောပြင်းအပေါ်မှာလေးချပါမယ်။ဒါတော့မချောနောက်တစ်ပတ်ချောအညာမှာပေါ်ကတစ်ချက်ပြန်ပြီးတော့ဟိုကြည့်ကြည့်မယ်နော်။ဘုလိုကြီးအချောရတာမရတာမရအောင်ဆိုရှင်ဒီညာတော့ဆိုတော့ပေါ်ပြီ။ရလို့ရတယ်ဆိုရှင်ကျတော့ဖြည်းချင်းအေးချောဒီလိုလေးနေပါဘူး။ပြီးခုံးရတော့အာထည့်ထားတော့မတော့ပါစံလို့ခုံးဘက်ကိုရှော့ချပါလိုက်။လက်ကောင်ဒီမဲ့ပေါင်ရှင်းမဲ့ပေါ်တော့ဒီကွေးရတဲ့ခြေတော်ရဲ့ပေါင်ရှင်းမဲ့ကြော်တွေတင်းနေနေပဲပြီးရင်ဒီခြေချင်းကိုပတ်ချတယ်တင်းနေနေပဲကိုလက်ခံနိုင်တဲ့စက္ကန့်ပိုင်းချာလေးဥမာ50စက္ကန့်နေနိုင်တယ်ဆိုတော့50စက္ကန့်70စက္ကန့်နေနိုင်တယ်ဆိုတော့70စက္ကန့်အဲ့ဒါနဲ့ဒီကောင်းလို့ရတယ်ပြီးတော့ပေါက်ခါနည်းနည်းလေးကိုခေါင်းနဲ့ချိုးချတာမျိုးဖြစ်တဲ့အတွက်ခေါင်းနဲ့တော်တော်များတော့ဆော်ပင်းလို့ဖြစ်နေတယ်ခါးပြောက်ပြောက်ပါဆောင်ပါကြော်ရိုးလေးချက်ပြီးသားဖြစ်နေတယ်မယ်ဟုတ်ပြီပြီးလို့ရှင်ဒီချင်းချင်းထားမယ်လက်ခဏလိုပဲလက်ဖြန်လေးကိုချတယ်အောင်ယူပြီးတော့ခါးလေးပိုက်ကိုအောင်ယူပြီးတော့ချင်းချင်းချင်းကျွန်တော်ပြန်ထားပါမယ်ဒီလိုအဲ့ဒီအဆင့်ကိုဟိုကျင်းချင်းချင်းနဲ့ကျွန်တော်တို့အဆင့်ပြန်လာပြည့်စုံလို့ရှိရင်ဒီအသုံးနောက်ဆိုလို့ရှိရင်ဘယ်လိုအတော့ပေါ့နော်ခါးလေးပြောထားပါလိဒီပေါင်လေးလက်ခံအောင်ဆိုလို့ရှိရင်ထားတော့ဖြည်းဖြည်းချင်းလက်ကိုချက်အဲ့ချက်အဲ့လိုမျိုးနေခါးလေးဖြစ်သွားမယ်အသုံးခံတယ်လို့တော့ဒီကိုလုံးလုံးနဲ့ခန္ဓာကိုယ်ရပျော်ပြောင်းတဲ့လောက်ပြောပြောင်းအောင်ဆင်းပြလာဆိုလို့ရှိရင်ပြင်ဒီနဲ့နိုင်ရဆိုရင်လက်နောက်ဘက်ကိုအတောင်ဝေးတစ်ဖက်တစ်ချက်စကိုင်းပြီးမှတားလိုက်ချတယ်စိတ်ကလျှော်လို့မှခန္ဓာကိုယ်ကိုရောအရှိဒီရက်အတူတူပဲနားစက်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 နဲ့စက်ကိုကြောက်လောက်လို့ရတယ်ပြင်လက်လေးပြန်ထားပိုက်ခါအပြည့်ပြောင်းမှဖြည်းဖြည်းပြန်ထားပြန်တက်ဖက်ပြီးသွားဆိုရှင်နောက်တစ်ဖက်လည်းအဲ့ဒီတိုင်းပဲကျင်းကြရဲနောက်တစ်ဖက်ငါစကောနဲ့တော့စကံနော်တကယ်လို့အဲ့ဒီနောက်ဖက်စလုံးအစင်းပြရလို့ဆိုရှင်ကျွန်တော်တို့ဇုံလေ့ကျင့်ပေးမယ်တစ်ဖက်ကိုနောက်တစ်ဖက်ကိုနောက်ဖက်စလုံးကိုလည်းမယ်ဟို W နဲ့တူတယ်နော် W shape နဲ့တူတယ်ပြီးရင်လက်ခွာနောက်ဖက်ကိုချိန်သွားလို့ပတ်တာလေးချတယ်ခါးလေးဆန်းဆန်းလေးထုတ်တစ်ချက်ရှူထုတ်နေတဲ့ကောင်တစ်ဖက်ကိုခုနလေးတိုင်းပဲချရတယ်ဒီမှာနောက်ထပ်တစ်ခါပြန်ချတယ်။ဒီမှာလေးကိုရှေ့ဝင်သွားလိုက်ပြီးတော့မှပြန်ရ
ပြည့်စင်လိုပါကြပါတယ်အဲ့ညမှာစုံစိုးရှင်တော့တစ်ဖက်ချင်းစီလောက်တာနဲ့ပို့ပြီးတော့မှနည်းနည်းလေးကိုခက်ခဲမယ်နည်းနည်းလေးကိုပြီးတော့မှတင်အားလေးကိုဝင်းများနေလိမ့်မယ်အဲ့ခါကျတော့ရှင်ကိုခံနိုင်တော့ပဲစက်ကလေးထားကိုနေမယ်ပေါ့နော်စိတ်စက်ကစက်ထားစက်ခံစက်ထားစက်ကိုဖြည့်ပြီးတော့လည်းနေမယ်ဒီလိုမျိုးလက်ကိုတောင်ပတ်ချက်စီကံပြီးတော့မှနည်းနည်းလေးခါမှအတန်းနိုင်ဆုံးကိုယ်စိတ်ကိုလ
ဒီအဲ့ဒီနေရာကိုအာယုံစိုက်ပြီးတော့ငါအတွက်ကိုရှင်ရှင်ထုတ်ပြီးပုံမှန်လုပ်နေတယ်အတက်ကရှူတဲ့ရှူထုတ်လိုက်တိုင်းမှာစိတ်ကိုရှော့ချနေတယ်ရှူထုတ်လိုက်တိုင်းမှာဒီတင်းနေတဲ့နေရာကိုရှော့ချနေတယ်ဒီလိုလုပ်ရင်းလုပ်ရင်းနဲ့ကိုယ့်ရဲ့စိတ်တွေနဲ့တည်ငြိမ်လာမယ်နောက်ခုနပြောတဲ့ကျွန်တော်လူလူချင်းနဲ့ဒီပေါင်ရှင်းမဲ့ချမ်းရဲ့ပြောင်းနာရဲ့အဲချင်းချင်းဝင်ပတ
ဒီကျင်းနေ California Prune ပေါင်း ဆက်ထားပြီး အမြင့်တက် မြင်မောစွာ ပါဝင်တော့ ဝမ်းမှန်လို့ ကျန်းမာလာပါစေရပါ ဗီတာမင် E ပါဝင်တာကြောင့် အသားအရေ ကိုကြည်လင်စေရလေ